ညရဲ့ကြအချင်းပါမယ်ရန်ကုန်ယူဖိုရမ်ဖြစ်မြောက်ဖို့အတွက်အဓိကစပွန်ဆာအနေနဲ့အိုရီဒူးကကူညီပံ့ပိုးသူအဖြစ်နဲ့နိုဝင်ဘာ၁ရက်နေ့မှာနားလည်မှုစာကြောင်းလွှာကိုလက်မှတ်ရေးထိုးခဲ့ပါတယ်။မြန်မာလူငယ်တွေရင်ဆိုင်နေရတဲ့စင်ခေါ်မှုတွေနဲ့အခက်အခဲတွေကိုစုစည်းပြီးလူငယ်တွေရဲ့အသံတွေပါဝင်တဲ့ကြေညာချက်ထုတ်ပြန်နိုင်ဖို့ရန်ကုန်ယူဖိုရမ်ကိုကျင်းပမှာဖြစ်ပ
US dollar 5000 တခြားပေါ့เนาะပံ့ပိုးမှုအသေးဒီလိုမျိုးလူငယ်တွေဝတ်ဆင်မှုလို့အတွက်တီရှပ်လေးတွေအဲဒါတွေကပံ့ပိုးပေးပါတယ်ပြီးတော့ရေရှည်ရေကတော့ why not ဒီ statement ပေါ်လာပြီးလို့ရှိရင်အရှင်ပလန်နေလုပ်တဲ့ခါမှာပိုင်လော့ပရောဂျက်တွေရှိတာမယ်အဲ့ pilot project တွေပိုင်းမှုတီးပြီးတော့သူတို့နဲ့သက်ဆိုင်ရာဆက်နွယ်မယ် project တွေကိုအမှုအနေနဲ့အင်ဂျင်နီတွေမယ်လို့ခရီးကုတ်ပြထားပါတယ် Yangon Youth Forumကိုပြီးခဲ့တဲ့ဒီဇင်ဘာလမှာ Yangon Youth Network အဖြစ်ပြောင်းလဲပြင်ဆင်ဖွဲ့စည်းခဲ့တာဖြစ်ပြီးလူငယ်အဖွဲ့အစည်း 30 ကျော်နဲ့ချိတ်ဆက်က Forum ဖြစ်မြောက်ရေးကြိုးပမ်းနေကြတယ်လို့ကိုဝင်းကိုကဆိုပါတယ်။စားတော့ကျွန်တော် Yangon Youth Network ဆိုပြီးတော့စာဖွဲ့ဖြစ်တယ်ခင်ဗျ။ကျွန်တော်တို့ဒီ Yangon Youth Forum အတိုင်း Yangon Youth Network အနေနဲ့ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးမှာ workshop 3 ပွဲလုပ်ခဲ့တယ်ခင်ဗျ။အဲပြီးတော့ 6 လပိုင်းမှာတော့ကျွန်တော်တို့ဒီ Yangon Youth Forum ဖြစ်မြောက်လာဖို့အတွက်ကိုကျွန်တော်တို့ဟိုစတဲ့အကောင့်ဖြစ်ဖို့ပဲ ခဲ့တာပဲပေါ့နော်အဲရန်ကုန်ယူနက်ဝတ်ကဝတ်ရှော့၃ခုမှာပါတဲ့လူတွေနဲ့စုပြီးတော့ရန်ကုန်ယူဖိုရမ်ဆိုတာဖြစ်လာတာပေါ့နော်ဖိုရမ်ဖြစ်မြောက်ရေးအတွက်ဟိုရီဒူးကအမေရိကန်ဒေါ်လာ9000နဲ့အင်ဂျီတွေထောက်ပံ့သွားမှာဖြစ်ပြီးဖိုရမ်ကပေါ်ထွက်လာတဲ့လူငယ်အတန်တွေကိုအက်ရှင်ပလန်တွေအဖြစ်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်